ားသမီးများစီးပွားရေးလူလာစွာလောကန်ချင်းဖြင့်အောင်မြင်မှုတွေရမယ်မမျော်လင့်ပဲအလုပ်တစ်ခုရမယ်အလုပ်နဲ့ပတ်သက်သောခရီးတွေလည်းသွားရမယ်ခရီးဝေးတစ်ခုသွားဖြစ်မယ်အကြည့်အကဲကူညီမှုတွေရရှိမယ်အပအသိန်းတို့နဲ့စီးပွားရေးလုပ်ဖြစ်မယ်ကိုယ်ပိုင်လုပ်ငန်းဆရာလုပ်ငန်းများတိုးချဲ့လုပ်ကိုင်ပါစေမျိုးသားချင်းအတွက်ဆက်ဆုပ်ရတာတယ်ငွေဆုလက်အပြိုလက်ရကိစီတယ်ထီထိုးပါနှင်းထိုက်လေးပိတ်ထိုးပါထိပောက်ကိစီပါတယ်ထိခိုက်ဆနာဖြစ်ကိစီရွေခယူဆိုင်ပါအိတ်ချမြေကဆဲတို့ဆောက်လုံးချင်းပြင်ဆင်ချင်းပြောင်းဆွဲချင်းရောင်းချင်းဝယ်ချင်းတစ်ခုခုပြစ်လိုက်မယ်မိမိနေအိတ်တွင်ဤခုနှစ်ရက်အတွင်းထင်းနဲ့ဒါမဝင်ရတာရသောစီပွားလှုပ်ခြင်းကုသိုလ်ပြုခြင်းကောင်း၏လူသည်ပို့များလာမယ်ဝင်ဝေကောင်းလာမယ်စီပွားရေးလည်းတက်လာမယ်ခရီးရရည်များများသွားဖြစ်မယ်လုပ်ငန်းဟောင်းလည်းအကျိုးပေးမယ်လုပ်ငန်းသည်လည်းအကျိုးပေးမယ်ပညာရေးကျိုးစားခွင့်ကြုံရမယ်အခွင့်အရေးတွေလည်းရလာမယ်အကျိုးပေးကဏ္ဍကတော့တင်းနစ်ကိုပါအထူးဟောချင်တာကတော့ဇီဝကောင်းလာမယ်အချစ်ရဲ့အချစ်ရဲ့မှာမိဘသဘောတူသောသူကအနောက်ဆက်ပေးမယ်အိုအိုကကြိုက်လိုက်မယ်ဆောင်ရမယ်အိမ်ထောင်ရဲ့ကောင်းကောင်းဤလူချစ်လူခင်ပိုများလာမယ်ရာတညာလူကြီးသူမတွေကိုကောင်းစွာပြုစုလှုပ်ကြွေးခြင်းဖြင့်ကမြင့်လာလိုက်မယ်တနင်္လာသားသမီးများစီပွားရေးဆက်ပစ္စည်းအတိဝယ်မယ်ဆိုတကယ်လူအားမဝယ်စီချင်ပါတယ်ငွေအပူကုန်တပါတယ်ကျောင်းမရေးကတော့နှာဆဲချောင်းဆိုးလောက်ပဲဖြစ်တာပါတယ်ပညာရေးကအထူးကောင်းမယ်ငွေကြီးကိုတော့ချွေတာသုံးဆွဲနိုင်မှာတော်ကကြမယ်တစ်ခုခုကိုစိုက်နှိထားပြီးလုံမဆက်ချမ်းသာမယ်အလောက်တခြားအပြောတခြားဖြစ်နေတာတယ်ကလေးမတည်မှုတွေကြောင့်အရင်နှစ်ဆောက်သူငယ်ချင်းများနဲ့စိတ်ဝမ်းကွဲကြစီတယ်။မမျော်လင့်ပဲခရီးထွက်ရတာတယ်။မရည်ရွယ်ပဲအလုပ်ဌာနပြောင်းဆွေရတာပါတယ်။ရုတ်တရက်ကားဆိုင်ကဲအက်ဆီဒန့်ဖြစ်တာရွေးခရီးဆိုင်ပါ။ပြည့်စည်ပြောင်းခြင်း၊တကောအခိုးခံရခြင်း၊အလယ်ကောက်ခံရခြင်းများစီးရွေးခရီးဆိုင်ပါ။စိတ်မြန်ကိုများဆုံးပြချက်မြန်နေမယ်။ဒေါသကြီးလွယ်ပြည်လွယ်မယ်အဆုလအပြုံးလက်ဝေဝင်ကိစိသလိုအဆုလအပြုံးလက်ငွေထွက်ကိလည်းစီတာတယ်ငွေရသူတို့အတွဲဆက်ဆုပ်ရမယ်စီပွားရေးလုပ်ငန်းများလူရုံမထားသိမ့်ပါငွေကြီးကိစ္စစကားပြောရလိမ့်မယ်အကျိုးပေးကဏ္ဍကတော့3639ပါအထူးဟောချင်တာကတော့ကံအနေငယ်ညံ့နေမယ်အချစ်ရေအချစ်ရဲ့မှာဆက်တဲ့မကြဆက်ရမျိုးတွေကြုံရမယ်။ငယ်ရွယ်သူတို့အတွက်ဆက်ဆုပ်ရမယ်။မမျော်လင့်ပဲအိမ်ထောင်ရဲ့အလွန်ကောင်းကောင်းမယ်။အိမ်ထောင်ပဲ့ရဲ့အကူအညီရမယ်။ရတဲ့ညာနာနဲ့ခင်တွင်မိမိနဲ့အိမ်ဖျားကိုပေါပေါကလူလိုက်ပါအင်္ဂါသားသမီးများစီပွားရေးစီပွားရေးလုပ်ငန်းများအဆင်ပြေမယ်အစိတ်အားရရှိဒေသများသို့ညခရီးမသွားသိမ့်ပါရဆက်စီသောငွေများတစ်ချွတ်တဝဲပြန်ရမယ်အယောင်းဝယ်လုပ်ငန်းများပို၍ရောင်းကောင်းမယ်ခြေထားပိုင်းခမိကိစီတဲ့အလောက်ဖို့ကိစ္စဖို့တွေကောင်းစွာရောချနိုင်မယ်တဆုထိုးတယူသာဆိုင်လဲတစ်ခါတရံဖြစ်နေမယ်အေကပြောစကားထဲသူတပားပြောစကားကိုယုံကြည်တတ်သူလည်းဖြစ်တာတဲ့အပေါင်းအသိမဲတဲ့ဤကာလတွင်အပေါင်းအသိမှကြုံကဲစီ၍အပေါင်းအသိစကားကိုအယံမယုံသိမ့်ပါကျမရဲ့အနေငယ်ချူချမယ်အထင်မြင်လွဲဆွဆွဲခံရမယ်အကြည့်အကဲတို့ရဲ့အပြည့်တင်ချင်းခံရမယ်အလောက်ရထူတဲမယ်စာမွေးပွဲဖြစ်ရာတွင်တပါးသာအာနေတာတဲ့သောသောစနစ်တကျစူးစမ်းရင်အောင်မြင်မယ်အကျိုးပေးကဏ္ဍကတော့2.95ပါအ
အထူးဟောချင်တာကတော့အပသင်းတတိပြုပါအချစ်ရဲ့အချစ်ရဲ့နဲ့ပတ်သက်၍တဆုထိုးလောက်ကန်တားတယ်ကိုချစ်နေသူကိုတစ်ဖက်လူကစိတ်မဝင်စားသေးပေမဲ့အတင်းလိုက်မိတာကြောင့်အနောက်ဆက်ပေးတယ်လို့မျိုးဖြစ်မယ်အိမ်ထောင်ရဲ့အနောက်ဆက်စီမယ်ကြားလူတွေကြောင့်မိမိတို့အိမ်ထောင်ရဲ့စိတ်ဝမ်းကွဲစရာတွေကြုံရမယ်ရတယ်ညာတကိုးကြီးဖရာကိုဆွေသင်ကန်းကလူလိုက်ပါဘာတော်ဟူယာဟုသားသမီးများစီပွားရေးအလောအော်ဒါများများရလိမ့်မယ်နာမည်ဖြင့်ရတည်သူများနာမည်ကျော်ချင်းကိုယ်တိုင်ကြီးချင်းမျိုးတွေကြုံရမယ်မိသားစုအတွင်းပြဿနာများစီကစိန်သွားပါလိမ့်မယ်အလောအတွင်းလောက်ဖို့ကန်ဖဲတွေရဲ့အကူအညီတွေလည်းရလာလိမ့်မယ်ပညာရေးအားကောင်းမယ်ပညာယူမဲ့သူများစတဲ့တင်ယူလို့ကောင်းတဲ့ကာလပါလောက်ငါသိညာရခဲ့စီတဲ့နေရာတိတွင်နေထိုင်ရခဲ့စီတယ်ခြေလဲတို့အနာတရဖြစ်ခဲ့စီတယ်အကြည့်အကဲမြောင်စားမယ်အဝေးကမိတ်ဆွေတို့အကူအညီရမယ်ကောင်းကောင်းမှုများနဲ့ပျော်စိမ်မှုများဝမ်းသာအားရမှုများကြုံတွေ့ရလိုက်မယ်ဆဲရင်ရခဲ့စီတယ်ဆောင်းမပွဲဖြစ်လင်းအောင်မယ်စီးပွားရေးလုပ်တွင်လည်းအဆင်ပြေမယ်လူငယ်များနေအိမ်မှထွက်ခွာသွားခြင်းခုထွက်ချင်းများပြုချင်တာတဲ့ဆင်ချင်ပါအပေါင်းအသင်းမကစီတဲ့ငွေကြေးစကားဆုံးမယ်လူရင်းတွေနဲ့ဆက်ဝန်းကွဲရမယ်ငွေကြေးကိစ္စနဲ့စကားပြောရလိုက်မယ်မိတ်ဆက်အသီးတွေရလိုက်မယ်ရလာတဲ့မိတ်ဆက်သီးတွေကအကူအညီအများကြီးပေးလိုက်မယ်ဆိုင်များဖောက်တဲ့သီးများမယ်အကျိုးပေးကဏ္ဍကတော့၄ဆီ၅ပါအထူးဟောချင်တာကတော့ကံမြင့်နေမယ်အချစ်ရဲ့အချစ်တင်းနဲ့ဆုံရခဲ့စီတယ်အချစ်ဟောင်းဤရောက်မှုချင်းခံရမယ်ရတဲ့ညာအိဖရာကိုအောင်းတပြေကိုညူကလူလိုက်ပါဇာသာပရေသားသမီးများစီပွားရင်ရသူတစ်ဖက်မိတ်ဆွေတစ်ဖက်ဖြစ်သောကာလဖြစ်တယ်။သူ့လူကိုယ်ပဲသားများတွေ့ကြစီ၍ခယူဆိုင်ပါ။သို့သောလှောက်ဆောင်သည်များအောင်မြင်မယ်။အလောက်အကတွင်အတိုက်ခံပေါ်ပါမယ်။ကြောအောင်ချင်းညာခြေသားနာကျင်မှုတွေဖြစ်မယ်။သို့မဟုတ်ထိခိုက်အနာတရဖြစ်မယ်။မိလန်တာ၍ခယူဆိုင်ပါ။အသက်ကြီးသူများအစာမချင်းမတည့်တာကိုအများပြဆာမိချင်းတွေဖြစ်တာ၍စင်ချင်ပါ။အပအသိမိတ်ဆွေအတိကကူညီမယ်ချစ်သူအတိလည်းတွေ့မယ်ဒါမှမဟုတ်ကွက်ကွက်နေတော့အချစ်ဟောင်းနဲ့ပြန်ဆုံမယ်လူလဲငွေလဲခံရကြစီမယ်စာမေးပွဲများအင်တာဗျူးများအောင်မြင်မှုစိတ်မယ်အကြည့်အကဲတို့ရေးထင်မြင်လွဲမှားမှုခံရတာတဲ့စကားပြောစင်ချင်ပါစကားဆုံရတာတဲ့နေရပြောင်းလဲမှုများအလောက်ကန်ပြောင်းလဲမှုများစိတ်မတည်ငြိမ်မှုများဖြစ်ကြစီတဲ့အယယကိုတထေကြမဆုံးဖြားသိမ့်ပါသူများအဆုတ်ကိုအဆုတ်ဖြစ်မယ်ကိုကိစ္စကိုပဲအလေးပေးဆောင်ရွက်ပါအမခန့်ပေးခြင်းတက်တည်လိုက်ပေးခြင်းကိုဆောင်ပါပရဟိတအလုပ်တွေလုပ်ဖြစ်နေမယ်အရင်တိုက်ကစူးစမ်းထားတဲ့ကိစ္စတွေကပြန်လည်အကျိုးပေးမယ်အကျိုးပေးကဏ္ဍကတော့၅သုံးစီပါအထူးဟောချင်တာကတော့ပေးပန်းခဲ့တာတွေအတွက်အကျိုးခံစားရမယ်။အချစ်ရေအချစ်ရေမှာလက်စားခံရမယ်။ချစ်သူအတိလဲတွေးမယ်။ဒါမှမဟုတ်ကွဲကွာနေတဲ့အချစ်ဟောင်းနဲ့ပြန်ဆုံမယ်။ရတဲ့ညာတကိုးကြီးဖရာအားတကုံကောက်ကအနိတဆုံကလူလိုက်ပါတော်ကြသားသမီးများစီပွားရေးဝန်ထမ်းများတာဝန်တွေပုံနေတာကြောင့်ပြင်ပရမယ်ပစ္စည်းတွေအလွယ်မထားနဲ့တခိုးရစိတ်နေပါတယ်ပညာရေးကတော့ကြိုးစားသမျှအရာထင်အောင်မြင်မယ်နေ့ပညာနဲ့ပတ်သက်သောပညာများရလိုက်မယ်ကျောင်းမရေးခရူးဆိုင်ပါမတည့်တာတွေအလွန်အကျွံစာမေးရာကနေယောဂတိုးပါလိုက်မယ်အပြောတော်မျိုးအလုပ်တော်မျိုးဖြစ်နေတာတဲ့မိသားစုအပေါ်၌၎င်း
အလလောရနိုင်၎င်းသဘောထားကိုယ်လည်းမှုတွေစီနေမယ်ဆက်လက်မှပါပြုချင်းအထူးဆောင်ပါအထယ်မြင်လွဲမှမှုများလည်းဖြစ်ကိစေ၍ခယူဆိုင်ပါငွေဝင်ငွေထွက်ကြမယ်ဆက်ပစ္စည်းများအဝယ်မှာတားတယ်အနာရသောခရီးစင်ချင်းပါစတုလုံးကစတုလုံးကမပြုလုံးသိမ့်ပါရစရာစေတော်ငွေများမရနိုင်သေးပါ။ရည်ရွယ်ချက်များမယ်။တစ်ခုပြီးတစ်ခုလှုပ်ပါကအောင်မြင်မယ်။ဆန္ဒမစောသိမ့်ပါ။ညဝဲချစ်သူပေါ်မယ်။ညဝဲချစ်သူပေါ်ပါမယ်။မိမိတို့လိုချင်နေတဲ့စိတ်ခံပစ္စည်းများဝယ်ခွင့်ကြုံမယ်။အလောကဆတွေကိုကောင်းစွာချက်ထွင်နိုင်မယ်။အကျိုးပေးကဏ္ဍကတော့တိသုံးငါးပါ။အထူးဟောချင်တာကတော့ဒေါသကိုစော့ပါအချစ်ရေနဲ့ပတ်သက်၍ဆံပွင့်နေတာကြောင့်စစ်ဆချင်းလူကြီးတွေကိုဖွင့်ဟပြောချင်းများဆောင်ရွက်သင်ပါတယ်အိမ်ထောင်ရေးအဆင်မပြေသူများနားလည်မှုတွေပြန်ရလိုက်မယ်ရတဲ့ညာနွားနိုးနဲ့ပေါင်မောဖျားကားလူလိုက်ပါစနေသားသမီးများစီပွားရေးနေရာထိုင်ခင်းအပြောင်းလဲများကြုံတွေ့ရခြင်းအလော့အပြောင်းလဲများကြုံရခြင်းတွေလည်းဖြစ်ရတာပါတယ်ဖခင်ရဲ့ကြောင်းမှာရေခယူဆိုင်ပါလူကြီးတွေမိမိအပေါ်ညူရင်တာမျိုးမဖြစ်ပါစေနဲ့အလော့ကမဆိုးပါအလော့များနေပါလိမ့်မယ်အလော့တော့များပါရဲ့ငွေကတော့ထိန်သလောက်မဝင်ဘူးမရည်ရွယ်သောကိစ္စတွေဖြစ်လာမယ်အဝေးမဲ့ဆွေအကူအညီရမယ်ဆိုင်မြန်ကိုများဆောင်ရွက်မှုကြောင့်ထိခိုက်ဆန္ဒများဖြစ်ခဲ့စေတယ်။ပညာရေးမှာဆောင်မွေးပွဲရလာကောင်းမယ်။အလောက်ရထူတဲမယ်။ဝါဥပပေးတာ၍အစာတော့ခယူဆိုင်ပါ။သူများအဆောက်ကုအဆောက်ဖြစ်တာ၍စင်ချိန်ပါ။အိမ်ချမ်းမြေအကျိုးဆောင်အလောက်များအထူးတိုးတဲအောင်မြင်ပါလိမ့်မယ်။အလောက်ခွင့်အတွင်းတဆိတ်မိသောနေရာရမယ်။ကုန်တဲ့စည်းပွားများလောင်ကောကနေအမြများစွာရလိုက်မယ်ကုသိုလ်ရေးပါတာရေးအလုပ်တွေကိုစိတ်နှင်းပြီးလုပ်ကန်ဆောင်ရွက်ပါတရားထူရတာမျိုးကြုံရတာပါတယ်တသည့်နားလည်ထားတဲ့ပညာတွေကိုအသုံးချခွင့်ရပါလိမ့်မယ်နိုင်ငံရခြားကိစ္စလူမျိုးခြားဘာသာခြားတွေနဲ့ဆက်သွယ်လုပ်ကန်ရသောကိစ္စတွေမှာအထူးအကျိုးပြည့်ထုံးပါလိမ့်မယ်အကျိုးပေးကဏ္ဍကတော့လေချောက်ခုံပါအထူးဟောချင်တာကတော့မထိန်မထားတာတွေဖြစ်မယ်အချစ်ရေးမှာချစ်တော်သူနဲ့စိတ်ဝမ်းကွဲမယ်ရတဲ့ညာတံပရာရေးဖျားကားလူလိုက်ပါ